ဆက်သွယ်ရေးပုံမှာ66ကာကြီးနဲ့အမှုဖွင့်တရားစွဲဆိုခံရရတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဗဟိုသုတေသနလမ်းညွန်အဖွဲ့အတွင်းရေးမှူးဦးမျိုးရန်အောင်သိန်းကိုအာမခံပေးဖို့ရှောက်ထားတာကိုတရားသူကြီးကပယ်ချလိုက်တဲ့သတင်းကိုတော့သူစာလင်းကပေးဖို့ထားပါတယ်ခင်ဗျာ ရိုမလန်းစက်ခုနှစ်နေရကမာယွမြို့နယ်တရားရုံးမှာတတိယကြိမ်ရမန်ယူတုတ်ခဲ့ရမှာအာမခံပေးဖို့သူ့ရဲ့ရှေ့နေကရှောက်ထားရမှာတရားသူကြီးကပယ်ချလိုက်တာဖြစ်ပါတယ် ဒီလိုအာမခံပယ်ချလိုက်တာဟာသူ့အပေါ်တရားမျှတမှုမရှိဘူးလို့ဦးမျိုးရန်အောင်သိန်းကပြောဆိုပါတယ်အာမခံမပေးတဲ့ကိစ္စကျွန်တော်ဒီပါတီတစ်ခုမှာဘိုးအဆင့်တောင်းထမ်းဆောင်နေတဲ့သူဖြစ်တယ်ကျွန်တော်ဒီရောက်စုမှုကျွလွန်ခဲ့တာလည်းမရှိဘူးနောက်အခုဘကောမှာနော်တောင်ဆန်းစုကြည်ကိုအသေးဖြတ်တဲ့ကိစ္စနဲ့နော်ပတ်သက်ပြီးတော့တရားစွဲခံထားတဲ့မျိုးသမီးတူအကြောင်းအခုစီအန်ဒီဆက်ချက်မရသေး
ိုင်ကိုဝေဖန်ခဲ့တဲ့ရေးသားချက်တွေကိုဆိုရှယ်မီဒီယာပေါ်တင်နေဆိုပြီးပြီးခဲ့တဲ့အောက်တိုဘာလ31ရက်နေ့ကစစ်တော်ရေးဥပဒေပုံမှန်66ကကြီးရမှုဖွင့်တိုင်ကြားခံခဲ့ရတာဖြစ်ပါတယ်။ဦးမျိုးရန်အောင်တည့်ရန်ရှိနေကဥပဒေအရရတင်ရထိုက်တဲ့ခွင့်ရေးတွေကိုရရှိအောင်ခရင်တရားရုံးထိတက်ပြီးလှုပ်ဆောင်သွားမယ်လို့လည်းဆိုပါတယ်။အဘကပယ်တဲ့ကိစ္စကိုကျွန်တော်တို့ကလက်မခံဘူးเนาะ။ဟောသူ့အကြောင်းပြချက်ကရေကူးကကြောင်းပြချက်ကိုကျွန်တော်ဒီလိုဒါခုနကပြောလို့ဟာ3နှစ်ဟာ3နှစ်ထက်ဆိုအဘကမပေးဘူးဆိုရင်ထောင်ထဲမှာစက်မှာမဟုတ်တော့။အခုလည်း3နှစ်ထက်ကအဘကပေးတာတရားဥပဒေအဘကပေးတာပြောမှအများကြီးပဲ။ဆိုတော့ဒါဒီကြောင်းပြချက်ကမခိုင်လို့ဘူး။ဒါနဲ့ပတ်သက်ကျွန်တော်တို့ကတော့ဟိုခရိုင်ဆရာရုံတက်ဖို့တော့ကျွန်တော်တဘောတော့တက်တဲ့လေ။အမှုအတွက်နိုမာလာ25ရက်နေ့မနက်7:00နာရီချိန်မှာတရားလူရှင်းတွေကိုကမာယုံမြို့နယ်တရားရုံးမှာဆက်လက်စစ်ဆေးသွားမှာဖြစ်ပါတယ်။ကျွန်မကသူစာလင်းမှာ